Shokani, Nyamanang Engu, Patamazo, Yusanare, the world's biggest seed day. Pisi Amu Sabang Nadanjo, Shise Yaganuti, Shosirine, Satya Satala, Tayete, Pisi Alondra, Pusanga Akame, Shop at Nick, Levent Levema, Seweba. Nyamanang Enga Bolo Nibiari in Dine, Polon Ten Enego, Senator Tayotam Shibe, Ten Ya Patamuri, Pirone, Newsette Dego, Puzu, Purana, Tiamu Shimam Hobulo, Nyamanang and Bolo Poja Okra.ကလေးတွေဓာတ်ရက်ပို့ပြီးတော့လေးလာပြီးတော့ခလေးတွေဓာတ်ရက်ပို့ပြီးတောင်းဓာတ်ရက်ပို့ပြီးတော့ကစားတတ်အောင်သင်ကြားပေးဖို့လေကျွန်တော်အနေနဲ့တိုက်တွန်းပြောကြလိုပါတယ်။ဘာလို့ဆိုတော့ဆရာမပြနေမိကြသလိုပဲဆရာတွေကိုယ်တိုင်ကဒီဘောလုံးသင်တန်းတွေကိုစနစ်တကျမတက်လိုင်စင်တွေတိတ်ချမယူပဲနဲ့ဒီလိုပဲစေတနာတစ်ခုတည်းနဲ့သင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပြုစုပျိုးထောင်မှုကဒါအဟောတိကံပဲ
သမားတွေ မွေးထုတ်ဖို့ ကျင်းပတဲ့ တိုင်းနယ် ပြည်နယ် ဘောလုံးပြိုင်ပွဲမှာ စုကြီးငွေကိုလည်း ဒီနှစ်မှာတော့ တိုးမြှင့်ပေးလိုက်တယ်လို့ သိရပါဗျာ ရခိုင်နှစ်က ပထမဆုကိုကျပ် 55သိန်း ချိမြင်ရာကနေ ဒီကနေ့မှာတော့ ကျပ် 3,000 အထိ တိုးမြှင့်လိုက်ပြီး ဒုတိယဆုကိုလည်း ကျပ် 10သိန်းကနေ ကျပ် 3,300 အထိ တိုးမြှင့်လိုက်တာပါ အသက် 14နှစ်အောင် တိုင်းနယ် ပြည်နယ် ဘောလုံးပြိုင်ပွဲကို 2012 ခုနှစ်ကစတင်ကျင်းပလာခဲ့တာဖြစ်ပြီး ယခုအချိန်မှာ 6 ကြိမ်မြောက်ဖြစ်တယ်လို့သိရပါဗျာ